အားလုံးပဲမင်္ဂလာပါဒီရှင်းလင်းတင်ပြချက်လေးကနေကြိုဆိုပါရစေဒီနေ့မှာတော့အခုခေတ်အင်တာနက်ပေါ်မှာတော်တော်လေးနေရာယူလာတဲ့ digital နည်းလမ်းနဲ့ချမ်းသာကြွယ်ဝမှုတွေဖန်တီးကြမယ်ဆိုတဲ့အကြောင်းအရာတွေရဲ့နောက်ွယ်ကတကယ့်ကိုစိတ်ဝင်စားစရာကောင်းတဲ့ GIS စနစ်အကြောင်းကိုအသေးစိတ်ခွဲခြမ်းစိတ်ဖြတ်သွားပါမယ်ဒီအကြောင်းအရာတွေက online လောကမှာဘယ်လိုမျိုးလွှမ်းမိုးထားလဲဆိုတာကိုအချက်လက်တွေပေါ်အခြေခံပြီးလေ့လာကြည့်ကြရအောင် online ပေါ်မှာတခုခုရှာကြည့်လိုက်တိုင်း2026ခုနှစ်ကိုဘာလို့ဒီလောက်တောင်ကြောင်းနေကြတာလဲဆိုတဲ့သတိထားမိကြလားတတ်မှတ်ထားတဲ့အချိန်တစ်ခုခုကိုတော့မရောက်သေးဟင်မှာပဲမလို့ရင်နှုတ်ကောက်ကြံရဲခဲ့တော့မဲဆိုတဲ့သတိပေးချက်တွေကိုအမြဲတမ်းလော်မြင်နေရပါတယ်။ဒါတကယ်ပဲတေချာတဲ့သတိပေးချက်လာတာမဟုတ်ဘူးတခြားအယူအဆတစ်ခုခုရှိနေသလားဆိုတော့ဒီကောလေးစဉ်းစားစရာပဲနော်။ကဲဒီအကြောင်းအရာကိုတေချာလေးဝင်ကြည့်လိုက်အောင်အပိုင်း၄ပိုင်းသွားပါမယ်။မနက်ဖြန်အတွက်အရေးတကြီးဖတ်နေမှုဩဇာလွှမ်းမိုးသူတွေရဲ့ဂေဟစနစ်ရဲတင်လွန်လက်ဗနာရေးကတိကဝေတီနဲ့digital ချမ်းသာကြွယ်ဝမှုနီးလန်းတွေဆိုပြီး online ပေါ်က virus ဖြစ်နေတဲ့ငွေကြေးဆိုင်ရာအကြောင်းအရာတွေကိုအစစ်စစ်ရှင်းလင်းသွားပါမယ်။ပထမဆုံးအပိုင်းတဲ့အနေနဲ့မနက်ဖြန်တော့အရေးကြီးကြည့်မှုဆိုတဲ့အကြောင်းအရာကိုစကြည့်အောင်။ဒါကတော့လူတွေရဲ့စိတ်ပညာကိုအသုံးချပြီးအချိန်မီမလို့ရင်နောက်ကျကြံခွင့်မယ်ဆိုတဲ့အရေးကြီးဖြစ်အောင်ဖန်တီးထားတဲ့ဈေးကွက်ရှာဖွေရေးနည်းဗျူဟာတစ်ခုပါပဲ။ဒီလိုဖန်တီးတဲ့နေရာမှာအချိန်ကာလတွေကဘယ်လိုမျိုးအပြိုင်ဆိုင်ခုံပြန်ကျော်လွှားနေလဲဆိုတာသတိထားကြည့်ခြင်းပါတယ်။လွန်ခဲ့တဲ့ခုနှစ်က Dan Lok ရဲ့အကြောင်းအရာကနေစပြီးတော့2023အောက်တိုဘာမှာတင် Richard Yu က2025တဲ့ဂျိုဘီဟော့ကင်းထုတ်တယ်။လွန်ခဲ့တဲ့4လက Oli Shu Online က2026အတွက်စိုးရိမ်မှုတွေဖန်တီးလာပြန်ရော။ပြီးတော့လွန်ခဲ့တဲ့3ရက်ကတင် New Channel 1ဆိုတာက Spring 2026အတွက်ဆိုပြီးအတစ်ထပ်လုပ်လာကြတယ်။ဒီတဲ့အတိုင်းပဲ2023-2024လောက်ကနေကလာမယ့်2025နဲ့2026အတွက်လိုအပ်မယ်ဆိုတဲ့ရှင်သန်ရေးချွင်းချင်မှုတွေကိုဂျိုဘီရောင်းချနေကြတာကွာ။ condition မျိုးမျိုးဟာတူညီတဲ့စကားလုံးအတုံးအနှုံးတွေကိုအထက်ထက်အခါခါတုံကြတာကိုလည်းတွေ့ရပါတယ်။နောက်ကောက်မကျက်ကျန်ဤပါစီနဲ့နောက်မကြခင်နဲ့တင်နောက်မကြသေးပါဘူးစတဲ့စာသားတွေဟာအခွင့်အရေးလက်လွတ်သွားမလားဆိုတဲ့စိုးရင်စိတ်အမြဲဝင်နေအောင်အချစ်အဆက်မိမိအပြုံးပြထားတဲ့နီးလန့်နေပဲဖြစ်ပါတယ်။အခုအပိုင်းနဲ့အနေနဲ့ဩဇာလွှမ်းမိုးသူများတဲ့ဂေယစနစ်ဘက်ကိုကူးပြီးလေးလာကြည့်ပါမယ်။ဒီလိုဝင်ငွေကောင်းတဲ့ကျွမ်းကျင်မှုတွေကိုလမ်းညွှန်ပေးနေတဲ့ foundation တွေရဲ့ကြီးမွားချေပြန့်တဲ့လွှမ်းမိုးမှုအတိုင်းအတာကိုတွေးလာမှာပါဒီမှာတကယ်တော့စိတ်ဝင်စားစရာကောင်းတာကကြည့်ရှုသူရဲ့ရည်ထွက်တန်းချီရှိနေတာပါပဲဒါလို့မှဆိုကြည့်ရှုသူနှစ်တက်ကိုတန်း Mark Tilbury မှာနှစ်တက်ကိုတနက် Dan Martin မှာတက်တက်ခွန်တန်း Ali Abdal မှာတက်တက်6တန်းနဲ့ Alex Hormozy မှာတက်တက်4တန်းအတီးတီးရှိနေကြပါတယ်ဒါကဘာကိုတက်တယ်ပြနေလဲဆိုတော့ဒီလိုမျိုး online ကနေဝင်ငွေရှာနေဆိုတဲ့အကြောင်းအရာတွေကိုလူတွေကအလွန်မင်းစိတ်ဝင်စားပြီးအမြဲတမ်းစာလောင်မှုတည်စွာနဲ့ရှာဖွေကြည့်ရှုနေကြတယ်ဆိုတာပါပဲဒီလောက်များပြားတဲ့ဗီဒီယိုတွေကြားမှာတကယ်တမ်းအထက်ကထားရှာဖွေနေကြတာကဘာလဲဆိုတာကိုအခြေခံသတ်မှတ်ချက်လေးတစ်ခုကြည့်ရအောင် high income skill ဆိုတာအင်တာနက်မှာအလွန်အမင်းရှာဖွေခံရတဲ့ဝါဟာရတစ်ခုပါဒါကြီးမားတဲ့ချမ်းသာကြွယ်ဝမှုနဲ့လွတ်လပ်မှုတွေကိုရရှိစေမဲ့အကောင်းဆုံးကိရိယာတွေအဖြစ်ဈေးကွက်တင်ထားတဲ့ခေတ်မီ digital စွမ်းရည်တွေစီးပွားရေးလုပ်ငန်းရှင်စွမ်းရည်တွေကိုအဓိကဆိုလိုတာဖြစ်ပါတယ်။တတိယပိုင်းအနေနဲ့အခုလိုကြည့်ရှုမှုတွေများလာအောင်ဆွဲဆောင်ရမှာအဖြူပြအထုံးပြတဲ့ရဲတင်းတဲ့ပနာရေးကတိကဝေတွေကိုဆက်ပြီးလေ့လာကြည့်ပါမယ်။ကိန်းကနန်းတွေရဲ့ဆွဲဆောင်မှုကတော်တော်လေးကြီးမားပါတယ်။ဥပမာဒေါ်လာ10သန်းဆိုတဲ့ကနန်းကြီးကိုဆယ်လာကြည့်ပါ။ Money Talk with Leon ဆိုတဲ့ channel မှာဆိုရင်ရိုးရှင်းတဲ့ digital ထုတ်ကုန်တွေကနေတဲ့ဒေါ်လာ10သန်းရရှိနိုင်တယ်လို့ပြောဆိုထားတဲ့အလွန်အဆုံးရောက်လာတဲ့ကတိကဝတ်တစ်ခုကိုမြင်တွေ့ရမှာပါဒီလိုပန်နိုင်ရေးဆိုင်ရာကတိကဝတ်ဒီဟာလူဒန်းစာအလွာဆုံးကိုဆွဲဆောင်နိုင်အောင်အဆင့်ဆင့်တက်သွားပါတယ်အဘူလာယာရဲ့2026မှာတရက်ကိုဒေါ်လာ100ရမယ်ဆိုတာကနေတဲရရဲ့တစ်လကိုဒေါ်လာ9000 Alex Hormozy ရဲ့ပထမဆုံးဒေါ်လာ1သိန်းကနေဒေါ်လာ1တန်းထိအဆင့်ဆင့်ရှိနေပါတယ်ဒါဟာလူတွေရဲ့ငွေကြေးဆိုင်ရာမျှော်လင့်ချက်အဆင့်တိုင်းကိုဖြည့်ဆည်းဖို့ဒီကေအားစနစ်ကဘယ်လိုစနစ်တကျဖန်တီးထားလဲဆိုတာကိုအထင်သာပြတာနေတာပါပဲအလောက်ကိုင်းတဲ့ပတ်သက်ပြီးအမင်းနှစ်ခုကိုနှိုင်းရှင်ကြည့်အောင်တစ်ဖက်မှာရိုးရာ9နာရီညနာရီရုံးအလုပ်တွေကိုစွန့်လွတ်ဖို့ဖျားပေးမှုတွေရှိနေပြီးနောက်တစ်ဖက်မှာတော့ online ကနေအချိန်ပြည့်ဝင်ငွေရှာခြင်းဒေါ်လာငွေနဲ့ပြည့်အဝေးရောက်အလုပ်တွေလုပ်ချင်းဆိုတဲ့စံပြလူနေမှုဘဝပုံစံတစ်ခုကိုလှလှပပဆွဲဆောင်ထားတာကိုတွေ့ရမှာပါအခုနောက်ဆုံးပိုင်းလေးငင်နဲ့တီးအကြောင်းအရာတွေကနေချမ်းသာကြွယ်ဝမှုတွေကိုတကယ်တမ်းဖန်တီးပေးမယ်လို့အခိုင်အမာပြောဆိုထားတဲ့ digital ချမ်းသာကြွယ်ဝမှုနည်းလမ်းတွေကိုအသေးစိတ်လေ့လာပါမယ်ဒီနည်းလမ်းတွေကဘယ်လိုအချစ်အဆက်ရှိလဲဆိုတာကြည့်ရအောင်အဓိကသုံးတဲ့နည်းလမ်းတွေကတော့ foundation ရဲ့အချက်လက်တွေကနေတိုက်ရိုက်ထုတ်နှုတ်ထားတာတွေပါမျက်နှာမပေါ်တဲ့ Instagram စာမျက်နှာတွေဖန်တီးတာ AI စီးပွားရေးလုပ်ငန်းတွေရုပ်ရှင်နဲ့ digital ထုတ်ကုန်တွေဟလာစီမက်နဲ့အညီအပေါ်ဝင်ဝေရှာနည်းတွေနဲ့ digital marketing စာတွေခေတ်စားနေတဲ့သုံးလုံးတွေကိုတွေ့မြင်ရမှာပါဒါတွေကကြည့်ရှုသူတွေကိုဆွဲဆောင်ဖို့တုံးတဲ့အဓိကကိရိယာတွေပါပဲ
ဒီနေရာမှာအားလုံးဒီပါအတုံးပြထားတဲ့အဓိကဇလန်းတော်အဆင့်3ဆင့်ရှိပါတယ်အစစ်အသစ်မှာလာမယ့်နှစ်အတွက်အခွင့်အရေးတွေလက်လွတ်သွားမယ်ဆိုတဲ့ကြောက်ရွံ့မှုကိုအရင်ဆုံးတိစောက်ပါတယ်အစစ်နှစ်မှာတော့အဲ့ဒီစိုးရိမ်မှုကိုဖြေရှင်းဖို့အခက်မှဒါမှမဟုတ်အစာပြုသူတွေအတွက်တင့်တော်တဲ့ဆိုတဲ့ကျွမ်းကျင်မှုတွေကိုကမ်းလှမ်းပါတယ်နောက်ဆုံးအစစ်3မှာတော့ဘဝတစ်ခုလုံးအသစ်ပြန်စနိုင်မယ်ဒါမှမဟုတ်ကြီးမားတဲ့ချမ်းသာကြွယ်မှုတွေရမယ်လို့ယုံကြည်ချက်အပြည့်နဲ့ကတိပေးကြပါတယ်ဒါဟာစနစ်တကျရေးဆွဲထားတဲ့ပုံစံခွက်တစ်ခုဖြစ်နေပါတယ် အခုဆိုရင်ဒီကြောင်းရာတွေကိုအတော်လေးရှင်းရှင်းလင်းလင်းမြင်သာသွားပြီလို့ထင်ပါတယ်။နီကုန်းချုပ်အနေနဲ့စဉ်းစားစရာမိကုန်းတစ်ခုထားခဲ့ချင်ပါတယ်။ဒီဗီဒီယိုတွေဟာတကယ်ပဲအနာဂတ်တို့လိုအပ်တဲ့ကျွမ်းကျင်မှုအစစ်မှန်တွေကိုသင်ကြားပေးနေတာလား။ဒါမှမဟုတ်ကျွန်တော်တို့ရဲ့အာရုံစိုက်မှုကိုဖမ်းယူနိုင်တဲ့အချင်းကုန်ခံစရာမလိုတဲ့ကျွမ်းကျင်မှုတစ်ခုကိုပဲသူတို့ဘက်ကအောင်မြင်စွာအတုံးချနေကြတာလား။ဒါဟာစပီလီလာချင်းစရာဖြစ်စေမှာအတိအချပါပဲ။ဒီရှင်းလင်းသင်ပြချက်လေးမှာအတူတူလေးလာပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်